ကျွန်တော်ကိုယ်တိုင်နှိမ်ခံရတာမျိုးရှိတယ်မင်းတကြီးအထင်ကြီးနေကြတယ်မင်းသားမင်းသမီးလိုပဲအမားတို့လည်းနည်းနည်းလေးကိုချင်းစားပြီးတော့အဲ့အတွက်အဲ့ဒီအချိန်က feeling ကိုကျွန်တော်သိတယ်ကျွန်တော်တို့ရိုက်တဲ့အချိန်တုန်းကတော့အဲ့လိုမျိုးဟိုစွာတာပြုတ်တာပါညာမရှိပါဘူးလောကထဲမှာကြတော့အမားလူမုံအယမ်းများတာကိုပြောပြီးတော့ငါးတော့ကတနေရနောက် shooting ရောက်သွားတော့မှကိုဂျိုလည်းမပြောထားပဲနဲ့ချက်ချင်းတွေကပြောင်းပလိုက်တာလို့ပေါ့အဲ့လိုမျိုးလည်းကြုံဘူးလေတငယ်ချင်းတယောက်ရှိရဲ၃ယောက်ပေါ့ကိုညို့ရဲ့ကားလိုက်မှာအဲ့၃ယောက်ကတငယ်ချင်းဆိုင်နေနဲ့အမြဲတမ်းပါရတယ်သူနဲ့ကျွန်တော်ဇာကားရဲ့အများကြီးရိုက်ခဲ့မှုပါအော်ကျွန်တော်ကဆရာတပည့်ဆက်ဆံရေးမျိုးတဲ့ teamwork ဆက်ဆံရေးမျိုးပို့ပြီးတော့တည်ဆောက်ခဲ့တယ်။ကျွန်တော်အတွက်ဇပ်ပိုတွေမင်းသားမင်းသမီးတွေတရုတ်ဆောင်အဲ့လိုခွဲပြီးပြောတာမျိုးမရှိဘူး။ကျွန်တော်ကင်မရာဘောင်းထဲမှာပါလာရင်တခမ်းမဲပါလဲတရုတ်ဆောင်ပဲ။တကားလုံးပါလဲတရုတ်ဆောင်ပဲ။ကျွန်တော်ရှူတင်မှာကျွန်တော်နဲ့ရိုက်နေကြသူသိတယ်။နောက်ကနေဖြတ်ပြီးတော့ထိုင်ပေးတဲ့သူတို့ဖြတ်သွားတဲ့သူတွေကိုရှူတင်မှာဖြတ်လျှောက်လို့ခေါ်နေအောင်ကျွန်တော်မကြိုက်ဘူး။ကင်မရာဘောင်းထဲမှာပါရင်တရုတ်ဆောင်ကတရုတ်ဆောင်ပဲအဲ့တော့ဆိုရင်ဖြတ်လျှောက်တစ်ခါသွားမှ 9,000 လောက်ပဲရတာလीအဲ့ဒါကိုမတ်စတာကိုအမတို့က 2,000 လောက်ပေးရတယ် 3,000 လောက်နဲ့အမပြန်လိုက်ပြောနေရဖြတ်လျှောက်လို့ကျွန်တော်ကိုယ်တိုင်လည်းဘယ်တော့မှမခေါ်ခဲ့ဘူးသူများခေါ်ရင်လည်းကျွန်တော်တားတယ်ကျွန်တော်တို့ကတရုတ်ဆောင်ဒီတရုတ်ဆောင်ပဲအားလုံးတပြေးညီပဲဆက်ဆံအမတို့ဇက်ပို့မှာပရိသတ်တွေမသိတဲ့အရာတွေအစော်ကားခံရတာတွေလူလူချင်းခွဲခြားပြီးဆက်ဆံခံရတာတွေဖိနှိပ်ခံရတာတွေအမရေအများကြီးရင်ဆိုင်ခဲ့ရကျွန်တော်ကိုယ်တိုင်အဲ့လိုမျိုးမင်းသားတငယ်ချင်းတို့မင်းသမီးတငယ်ချင်းတို့နေရာတွေဥမျိုးမင်းကားတွေပါမှာကျွန်တော်ကိုယ်တိုင်လည်းဝင်ရိုက်ခဲ့ဘူးတယ်အဲ့ဒီအတွက်အဲ့ဒီအချိန်က feeling ကိုကျွန်တော်သိတယ်အမနိုင်ရဲ့ video လေးတော့ကျွန်တော်အဆအဆတော့မကြည့်ဖြစ်ဘူးကြည့်ဖြစ်ပါနိုင်ရှင်စီမှာထမင်းအနဲ့မပါဘူးလားဆရာလည်းနိုင်ရှင်ကိုဘာမှကြိုမမာထားလို့ပါဘာပိုင်ပြန်လိုက်ပေါ့သူကဘယ်လိုပြောရမလဲကျွန်တော်နဲ့တုန်းကတော့အဲ့လောက်ကျွန်တော်နဲ့ရိုက်တဲ့အချိန်တုန်းကတော့အဲ့လိုမျိုးဟိုစွာတာပြုတ်တာပါညာမရှိပါဘူးအခုမှစွာရင်တော့မပြောတတ်ဘူးကျွန်တော်တော့မကြိုက်ဘူးကျွန်တော်ရှူတင်မှာကျွန်တော်တကယ်ပြောတာကျွန်တော်နဲ့ရိုက်တဲ့သူတွေသိတယ်ကျွန်တော်ဘေးနားကနေဝင်ထိုင်ပေးတဲ့ background မှာထိုင်နေတဲ့သူတွေကိုရှူတင်မှာသူများဖျက်လျှောက်လို့ခေါ်ရင်တော့ကျွန်တော်ချက်ချင်းတားတယ်အဲ့လိုမခေါ်ရဘူးလို့ချက်ချင်းတားတယ်ကျွန်တော်ကြိုက်ဘူးကင်မရာဘောင်းထဲမှာတရုတ်ဆောင်သည်သူလည်းတရုတ်ဆောင်ရှေ့မှာစကားပြောနေတဲ့သူလည်းတရုတ်ဆောင်အဲ့လိုပေါ့နော်ဟိုတက်ကတူចောင်းခန်းတို့ဘာလို့စားတော့ဆိုင်ခန်းတို့ဘာနောက်ကနေပြီးတော့ဝင်ထိုင်ပေးတာတို့ဘာလို့ညာတွေတို့တော်တော်များများအဲ့လိုမျိုးဟာဟိုချက်လျှောက်တို့ဘာလို့ခေါ်ကျွန်တော်မကြိုက်ဘူးတရုတ်ဆောင်ပဲသူတို့လည်းဒါ background မှာထိုင်နေတာဒီတရုတ်ဆောင်နေတာပဲရှိရပြကျွန်တော်အစ်စ်တွေကိုအဲ့လိုမျိုးနေရပေးခြင်းစိတ်လေးတွေပေါက်လာတယ်ဆိုတာကျွန်တော်အစ်စ်ဘဝတော့ကျွန်တော်ကိုယ်တိုင်နှိမ်ခံရတာမျိုးရှိတယ်အဲ့လိုပေါ့နော်ကို့ပြောပြီးတော့ငါးတော့တနေရနောက်ရှူတင်ရောက်သွားတော့မှကို့ဂျိုလည်းမပြောထားပဲနဲ့ချက်ချင်းနေရပြောင်းပလိုက်တာလို့ပေါ့အဲ့လိုမျိုးလည်းကြုံဘူးလေဆိုတော့အဲ့ဒီအချိန်မှာဘယ်လိုခံစားရလဲလို့ကျွန်တော်သိတယ်ဆိုတော့ကိုယ်ကိုယ်တိုင်လုံနိုင်လာတဲ့အချိန်မှာအဲ့လိုမျိုးမဖြစ်အောင်တော့ပြန်ပြီးကဲလို့ဖြစ်တာ။ No pressure ဆက်ဆက်မှုတွေအပေါ်မှာတော့ဘာလေးလက်ပြောကြည့်။ဘာလို့ရအခုချက်နေတာရှိမှာပဲ။ဒါတော့ဘယ်လိုပြောရမလဲ။အဲ့လိုလုံတတ်တဲ့သူကလုံမှာပဲ။ဒါမှတခုရှိတာပေါ့နော်။အခုဒီခေတ်မှာတော့နည်းနည်းလေးအဲ့ကွာဟချက်ကကျင်းလာပါတယ်။တရုတ်ဆောင်နေပေါ့နော်။အစ်စ်တွေဝင်လာကြတယ်။ဒီဘက်ခင်မှာကျတော့တခုကွာတာကျွန်တော်တို့ကဟိုအကုန်လုံးကကင်မရာနဲ့ရင်းနှီးပြီးတော့ဝင်လာကြတဲ့သူတွေများတယ်အဲ့တော့ကင်မရာနဲ့ပတ်သက်ပြီးတော့မစိမ့်တော့အဲ့ဒါတစ်ချက်ဝမ်းသာဖို့ကောင်းတယ်ဒါမဲ့တစ်ချက်ကလည်းအဲ့လိုမျိုးကင်မရာနဲ့မစိမ့်မဲ့ဝင်လာတဲ့သူတွေအနေနဲ့ဘာလို့လုံနိုင်သွားပြီဆိုပြီးတော့အရန်ကြီးလာပြီးတော့ခြေရာတိုင်းတာမျိုးတော့လည်းမကောင်းဘူးအဲ့ဒါလေးတော့ပြောချင်ပါကျွန်တော်တို့တော့ကတော့ရုပ်ရှင်ထဲရောက်ဖို့အရန်ခက်တာခွဲတာဆက်ဆံခံရမှုကနည်းနည်းပိုများတယ်အခုကြတော့ရုပ်ရှင်တွေရောက်ဖို့အရန်လွယ်သလိုဖြစ်သွားတဲ့အတွက်ခွဲခြားဆက်ဆံတာမျိုးနည်းနည်းဘောင်ကျင်းသွားအဲ့ဒါမျိုးလေးတော့ teamwork ဆိုတဲ့အတိုင်းကျွန်တော်ကဒရိုက်တာထိုင်ကောင်မှထိုင်နေတယ်သူကပြုတ်ဆောင်ထိုင်ကောင်မှထိုင်ဒါဆရာတပည့်လည်းမဟုတ်အဲ့ဒီလိုမျိုး team တစ်ခုပေါင်းပြီးလုပ်ကြတာမျိုးကိုကျွန်တော်ပိုကြိုက်တယ်